ဗီဒီယိုပရိသတ်များမင်္ဂလာပါရှင်ဒီကနေ့ဟာကျမတို့နေထိုင်တဲ့ကမ္ဘာမြေကြီးကိုဂုဏ်ပြုတဲ့အနေနဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းဦးတန့်ကိုရိုင်းလက်မှတ်ရေးထိုးခွင့်ပြုပေးခဲ့တဲ့ကမ္ဘာမြေနေ့ဖြစ်ပါတယ်အခုလို့ကမ္ဘာမြေနေ့ရဲ့လို့သတ်မှတ်ဂုဏ်ပြုကြရတာကလည်းတဘာဝပဝင်းကျင့်ထိမ့်သိမ့်ကာကွယ်ရေးဂေဟာစနစ်မပြတ်မယွန်းအောင်ကမ္ဘာလူသားအလုံးကဝိုင်းဝန်းကူဆာရေးနဲ့ရေရှည်ရက်တည်နိုင်ရေးတို့ကိုရည်ရွယ်ပြီးတော့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းမြန်မာနိုင်ငံသားဦးတန့်လက်ထံ1990ပြည့်နှစ်ဧပြီ22ရက်မှာစတင်ကျင်းပခဲ့ကြတာဖြစ်ပါတယ်။ဒီနေ့ဟာဆိုရင်53နှစ်မြောက်နှစ်ပတ်လည်နေ့လည်းဖြစ်ပါတယ်။ဒီနေ့မှာတကဘာလုံးအတိုင်းအတာနဲ့ပတ်ဝန်းကျင်ထိမ့်သိမ့်ကာကွယ်ရေးဆိုင်ရာအထောက်ပံ့ဖြစ်စေမယ့်သရုပ်ပြပွဲများနဲ့ကမ္ဘာနိုင်ငံအသီးသီးမှာကျင်းပလေရှိပါတယ်။ကမ္ဘာမြေနေ့ဖြစ်ပေါ်လာပုံအကြောင်းကိုပြောရရင် 1969 ခုနှစ်ကဆန်ဖရန်စစ္စကိုမြို့မှာကျင်းပခဲ့တဲ့ UNESCO Conference မှာငြိမ်းချမ်းရေးတက်ကြွလှုပ်ရှားသူဂျွန်မက်ကော်နယ်ဆိုသူကကမ္ဘာကြီးရဲ့ကျေးဇူးတရားများအတွက်အထိမ်းမန်းနေ့တနေ့သတ်မှတ်ဖို့အဆိုတင်သွင်းခဲ့တဲ့အတွက်ကမ္ဘာမြောက်ဘက်ခြမ်းဒေသရဲ့ຫນွေဦးကာလပထမနေ့ဖြစ်တဲ့မတ်21ရက်နေ့ကိုသတ်မှတ်ပြီးတော့1990ပြည့်နှစ်မှာစတင်ကျင်းပနိုင်ခဲ့ပါတယ်။နောက်တစ်လအကြာ1990ပြည့်နှစ်ဧပြီလ22ရက်နေ့မှာအမေရိကန်စနေတာဂေးလော့နယ်ဆန်ဆိုသူကျင်းပတဲ့ပတ်ဝန်းကျင်ဆိုင်ရာအလုံယုံဆွေးနွေးပွဲမှာကမ္ဘာမြေနေ့ကိုကျင်းပခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာတော့ဧပြီ22ရက်နေ့ကိုကမ္ဘာမြေနေ့အဖြစ်အစဉ်တစိုက်ကျင်းပနေစမှာပဲ။အမျိုးသားညီနိုင်ရေးမှူးဒဲနစ်ဟေးအီဆိုသူကနိုင်ငံပေါင်း142နိုင်ငံကိုစုစည်းပြီးအပြည်ပြည်ဆိုင်ရာနေ့အဖြစ်1990ပြည့်နေ့မှာကျင်းပခဲ့ပါတယ်။ကျမတို့ရဲ့မိခင်ကမ္ဘာမြေကြီးဟာဆိုရင်လူသားတွေအပါအဝင်တက်ရှိတက်မဲ့ကမ္ဘာပဝင်းကျင်ကြီးတစ်ခုလုံးအတွက်တပင်းတွေပင်လယ်သမုဒ္ဒရာတွေတောင်တန်းတွေရေခဲပြင်တွေကန္နာရတွေစတဲ့မတူကွဲပြားတဲ့သဘာဝပတ်ဝန်းကျင်ကိုထမ်းပိုးထားရတဲ့တက်ရှိတဲ့သဘာဝတွေရဲ့ဗီဇတွေမျိုးဆက်ပြန့်ပွားမှုတွေနဲ့အသက်ရှင်နေထိုင်နေရတို့အတွက်ကျမတို့ရဲ့မိခင်ကဘာမြေကြီးကပေးဆက်နေတာပဲဖြစ်ပါတယ်။ဒါ့ပေမဲ့လည်းမိခင်ကဘာမြေကြီးရဲ့ကျေးဇူးကိုမတိတက်ကြတော့ဘဲနဲ့သဘာဝပတ်ဝန်းကျင်ကိုပျက်စီးအောင်ဖျက်ဆီးလာကြတဲ့ခင်မီဆန်းပြတဲ့ဤပညာတွေကာဗွန်ထုတ်လုပ်မှုများပြားလာတာတွေနဲ့တစ်တောတွေကိုအလွန်ကျွံခုတ်လဲမှုတွေကြောင့်ကုန်းနေရေးနေတဲ့သဘာဝတွေရှင်တန်ကျဆားနေထိုင်ဖို့စကြက်မြေရှားပါလာမှုတွေအပြင်ဂေယာစနစ်ကြီးဟာလည်းတဖြည်းဖြည်းပျက်စီးယိုယွင်းလာတာကြောင့်အခုဆိုရင်ကမ္ဘာမြေကြီးဟာပုံမောပူနွေးလာတာဗိုလ်လေဝသတွေဖောက်ပြန်လာတာပင်လယ်ရေမျက်နှာပြင်မြင့်တက်လာတာတွေဒေဒုညဉ့်ဉန်းမှုတွေနဲ့ရင်ဆိုင်တွေ့ကြုံနေရပြီဖြစ်ပါတယ်ဒီလိုပျက်စီးလာတဲ့အခြေအနေတွေကိုပြန်လည်ပြုပြင်ထိန်းသိမ်းဖို့လေကဘာပေါ်မှာရှိကြတဲ့လူသားအလုံးရဲ့တာဝန်ပဲဖြစ်ပါတယ်။အခုနဲ့ကဘာမြေနေ့ရဲ့ဆောင်မုတ်က Invest in Our Planet ဖြစ်ပါတယ်။ကျမတို့မိခင်ကဘာမြေကြီးကျန်းမာရေးကောင်းမွန်လာအောင်ပြုစုကူစားပေးကြရမှာဖြစ်လို့ကဘာမြေမှာရင်းနှီးမြှုပ်နှံမှုတွေလှုပ်ဆောင်ကြရပါမယ်။ကဘာကြီးရေရှည်တည်တံ့ရေးအတွက်ပလတ်စတစ်သုံးစွဲမှုတွေလျှော့ချတာ၊ရေကြိုတန်ရန်စားတာတွေအလေးလွင့်မဖြစ်အောင်ထိန်းသိမ်းချိုးချံတာဓာတုဆေးဝါးအလွန်ကျိုးသုံးဆွဲမှုတွေလျှော့ချတာတွေလှောက်ဆောင်ကြရပါမယ်။ကျမတို့ရဲ့မိခင်ကဘာမြေကြီးအစင်ထာဝရစိမ့်လင်းဆိုပြေနေမှာသာကျမတို့လူသားတွေအပါအဝင်တက်ရှိလောကကြီးတစ်ခုလုံးလည်းကဘာမြေပေါ်မှာရေရှည်ရက်တည်သွားနိုင်မှာဖြစ်တာမို့မိခင်ကဘာမြေကြီးရေရှည်ရက်တည်ဖို့ရင်းနှီးမြှုပ်နှံမှုတွေလှောက်ဆောင်ပါစို့လို့တိုက်တွန်းလိုက်ရပါတယ်ရှင်။